မင်္ဂလာပါရှင်ဒီကနေ့ဧပြီလ9ရက်မွန်းလွဲ4နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုမဇီမာ TV ကနေထုတ်လင်းတင်ဆက်ပေးပါတော့မယ်ကျွန်မကတော့သတင်းတင်ဆက်သူဂျာမုံပါဖောက်ပုံခရိုင်တပ်ပွဲမှာစစ်ကောင်စီတပ်နဲ့ BGF တပ်ရင်းမှုအပါအဝင်24ဦးသေဆုံးခဲ့ပါတယ်ဝက်လက်မြွနဲ့ရွာနှမ်းရွာကိုစစ်ကောင်စီတပ်တွေပြစ်ခတ်ဝင်ရောက်လာလို့ရွာလုံးကျွထွက်ပြေးနေရပါပြီအမေရိကန်လုံခြုံရေးကောင်စီအရှိအာရှဆိုင်ရာဒါရိုက်တာနဲ့ NUG လူအခွင့်အရေးဝန်ကြီးတို့တွေ့ဆုံခဲ့ပါတယ်ဘ ਹੁ ဗန်ဒူဥက္ကဋ္ဌဒေါ်တန်းတန်းဆွေတနက်နဲ့ပြစ်ခတ်ခံရပါတယ်ဒီသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ကရင်ပြည်နယ်ဖောက်ပုံခရိုင် KNU တပ်မဟာ9နယ်မြေမှာဧပြီလ4ရက်ကစစ်ကောင်စီတပ်နဲ့နယ်မြေကန် KNLA တပ်ဖွဲ့ဝင်တွေတိုက်ပွဲ၄ကြိမ်ထပ်မံဖြစ်ပွားခဲ့ပါတယ်စစ်ကောင်စီတပ်နဲ့ကရင်နယ်ခြားဆောင် BGF တပ်ဖွဲ့တပ်ရင်းမှုအပါအဝင်24ဦးသေဆုံးကြောင်းမူတော်သတင်းစင်ကအတည်ပြုထုတ်ပြန်ပါတယ်ဖောက်ပုံခရိုင်မြောက်ပိုင်းလူသောမြို့နယ်စောမှုပလေကျေးရွာအုပ်စုတဲ့အခြေချတက်ဆွဲထားတဲ့စစ်ကောင်စီတက်စခန်းကို၃ချိန်ဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့ဝင်10ဦးသေဆုံးပြီး2ဦးဒဏ်ရာရရှိကြောင်း KNU ကဆိုပါတယ်။ဖာပုံမြို့အခြေဆိုင်စစ်ကောင်စီတပ်တွေကမဲဝေဒေသတွေကကျေးရွာတွေကိုဧပြီလ4ရက်မွန်းလွယ်ပိုင်းမှာလက်နက်ကြီးတွေနဲ့10ချိန်ထပ်မံပစ်ခတ်ခဲ့ပါတယ်။အဲ့ဒီနောက်ရဟယင်ဘော်ကကျဲချတဲ့ရိတ်ခါတွေကိုလာယူတဲ့စစ်ကောင်စီတပ်ဖွဲ့ကို KNLA ကချုံခိုပစ်ခတ်ရာက2ဦးသေဆုံးခဲ့တာပါ။အဲ့ဒီနေ့မှာပဲကလောလူခီဒေတာတဲ့မောင်းနှင်လာတဲ့ BGF ရိတ်ခါရင်တန်းကိုလည်း KNLA တပ်မဟာ9တပ်ဖွဲ့ဝင်တွေကတိုက်ခိုက်ခဲ့ရမှာ BGF တပ်ဖွဲ့ဝင်73ဦးသေဆုံးပြီးထိခိုက်ဒဏ်ရာရသူတွေရှိခဲ့ကြောင်း KNU ကဆိုထားပါတယ်။သေဆုံးသူတွေထဲ BGF တပ်ရင်းမှု2ဦး၊တပ်ခွဲမှု2ဦး၊တပ်ချက်ကြီး2ဦးနဲ့တပ်ချက်2ဦးပါဝင်ကြောင်း KNLA တပ်မဟာ9ကအတည်ပြုပါတယ်။ကရင်နယ်ခြားစောင့်တပ် BGF ကစစ်ကောင်စီလက်အောက်ခံမဟာမိတ်ဖြစ်ပြီးနယ်မြေခံ KNLA တပ်ဖွဲ့ဝင်တွေနဲ့နေ့စဉ်ရက်ဆက်တိုက်ပွဲတွေဖြစ်ပွားနေပါတယ်ရှင်။American အမျိုးသားလုံခြုံရေးကောင်စီအရှိအာရှဒေသဆိုင်ရာအစင်းမြင့်ဒါရိုက်တာနဲ့ NUG လူအခွင့်အရေးဝန်ကြီးဦးအောင်မျိုးမင်းနိုင်ငံခြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဦးမိုးစောဦးတို့အင်ဖြူတော်မှာတွေ့ဆုံခဲ့ပြီးမြမအရေးဆွေးနွေးခဲ့ပါတယ်။ American အစိုးရအမျိုးသားလုံခြုံရေးကောင်စီရဲ့အရှိအာရှဒေသဆိုင်ရာအစင်းမြင့်ဒါရိုက်တာနဲ့အင်ဖြူတော်မှာတွေ့ဆုံခဲ့ပါတယ်။ American အစိုးရနဲ့ဒေသရင်းကမိတ်ဖက်နိုင်ငံတွေပူးပေါင်းပြီးမြမຫນွေဦးတော်လှန်ရေးအတွင်းကူညီနိုင်မဲ့နည်းလမ်းတွေကိုပွင့်လင်းစွာဆွေးနွေးခဲ့ပါတယ်လို့ဝန်ကြီးဦးအောင်မျိုးမင်းကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရေးသားထားပါတယ်။ American Washington DC ကိုရောက်ရှိနေတဲ့ NUG ကိုယ်စားလှယ်အဖွဲ့က American အစိုးရရဲ့အကြံပေးပုံကိုယ်တွေလွှတ်တော်ကိုယ်စားလှယ်တွေအမျိုးသားလုံခြုံရေးကောင်စီကတာဝန်ရှိသူတွေနဲ့တွေ့ဆုံမှာဖြစ်ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကလည်း American နိုင်ငံသားရေးဝန်ကြီးဌာနကမ္ဘာလုံးဆိုင်ရာရာဇဝတ်မှုနဲ့တရားမျှတမှုဆိုင်ရာတန်အမတ်ကြီးနဲ့ NUG ကိုယ်စားလှယ်အဖွဲ့တွေ့ဆုံခဲ့ပါတယ်။အကြံဖတ်စစ်တပ်ကရိုဟင်ဂျာတွေကိုလူမျိုးတုံးတပ်ဖြတ်မှုကျူးလွန်ကြောင်းအမေရိကန်အစိုးရကလက်ခံကြေညာခဲ့ပြီးတဲ့နောက်တရားမျှတမှုဖော်ဆောင်နိုင်ရေးပူးပေါင်းလှုပ်ဆောင်သွားမယ့်အကြောင်းအရာတွေကိုဆွေးနွေးခဲ့တာဖြစ်ပါတယ်။အမေရိကန်အစိုးရက NUG ကိုတရားဝင်အစိုးရဖြစ်သတ်မှတ်တာမရှိသေးပေမဲ့လည်းတရားဝင်အစိုးရတရားလိုပဲတွေးဆောင်တာဖြစ်တဲ့အတွက်အတိအမှတ်ပြုရာရောက်ကြောင်းဝန်ကြီးဦးအောင်မျိုးမင်းကပြောဆိုထားပါတယ်ရှင်။စကိုင်းတိုင်းဝက်လက်မြို့တောင်ပိုင်းကရွာနှမ်းရွာတွေကိုဒီကနေ့မနက်ပိုင်းကစစ်ကောင်စီတပ်တွေပစ်ခတ်ဝင်ရောက်လာတဲ့အတွက်ဒေသခံတွေဘေးလွယာကိုထွက်ပြေးနေရတယ်လို့ BBC ရဲ့သတင်းမှာဖော်ပြလာပါတယ်။ဘာတိုက်ပွဲမှကိုမရှိပါဘူး။ဝင်လာကလေးကပြစ်တာရွာတောင်ကစပြစ်နေပြီဆိုတာနဲ့ရွာမြောက်ဘက်ကပြေးရတော့တာပဲ။အခုအကုန်ဘေးလွယာမှာပုံနေရတယ်။ရွာထဲမီးရှို့နေပြီလို့လည်းပြောတယ်။အခုပုံနေတဲ့နေရာကမြင်နေရတာကိုမိကမနဲ့ကနေအခုထိမငြိမ်ဘူး။ကုန်ပြီထင်ပါတယ်လို့ဘေးလွယာပြေးနေတဲ့ဒေသခံတဦးက BBC ကိုပြောပါတယ်။လက်ရှိရွာထဲကနေအိမ်အများအပြားမီးလောင်ပျက်စီးသွားတာကိုသိရပေမဲ့ဒေသခံတွေရွာထဲပြန်မဝင်ရဲသေးဘူးလို့ဆိုပါတယ်ဒီလိုစစ်ကောင်စီတပ်တွေဝင်ရောက်ပစ်ခတ်နေတဲ့ရွာနှမ်းရွာကအင်ချီ1000လောက်ရှိတဲ့ကျေးရွာကြီးဖြစ်ပါတယ်ဝက်လက်နယ်ကကျေးရွာတွေကိုစစ်ကောင်စီတပ်တွေမကြာခဏဆိုသလိုဝင်ရောက်တာကြောင့်ဒေသခံတွေဘေးလွယာပြေးရလေရှိပြီးရွာနှမ်းရွာတွေကိုတော့ပထမဆုံးအကြိမ်ဝင်ရောက်ပစ်ခတ်တာလို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်စစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းမြန်မာနိုင်ငံတော်ဗဟိုဘဏ်ရဲ့ဒုဥက္ကဋ္ဌဖြစ်တာဝန်ယူဆောင်ရွက်နေတဲ့ဒေါ်တန်းတန်းဆွေကရန်ကုန်ဗဟန်းမြို့နယ်မှာရှိတဲ့ရွှေကုံရိပ်မုံအိမ်ယာမှာဒီကနေ့တနက်နဲ့ပြစ်ခတ်ခံရကြောင်း AR3 သတင်းဌာနကဖော်ပြထားပါတယ်။အခုလိုတနက်နဲ့ပြစ်ခတ်ခံရမှုက PDF တွေရဲ့လုပ်ရဖြစ်ကြောင်းစစ်တပ် Lobby Telegram Channel တချို့မှာရေးသားထားပေမဲ့လည်းဘဲအဖွဲ့အစည်းကမှထုတ်ပြန်တာမရှိသေးပါဘူး။အခုလောက်ကျန်တပ်ဖြတ်မှုက Mitel Company ရဲ့ဘန်နာရဲ့အရာရှိချုပ်အငိမ့်စားဘုံမှုဦးသိန်းအောင်တနက်နဲ့ပြစ်ခတ်တပ်ဖြတ်ခံရပြီးတဲ့နောက်စစ်ကောင်စီအတွက်အလုပ်လုပ်ပေးနေတဲ့ရာထူးအကြီးဆုံးဝန်ထမ်းတဦးထပ်မံပြစ်ခတ်ခံရတာဖြစ်ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးအသေးစိတ်မေးမြန်းအတည်ပြုနိုင်ဖို့ဗဟိုဘဏ်ရုံးခွဲတွေနဲ့တာဝန်ရှိသူတွေကိုဆက်သွယ်မေးမြန်းပေမဲ့ဖုန်းလက်ခံဖြေဆိုတာမရှိသေးပါဘူး
မစီမားရဲ့သတင်းတွေကိုနေ့စဉ်စောင့်မျှော်ကြည့်ရှုပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ပြည်သူအားလုံးဒီဆက်အနာသိမှုကနေအမြဲဆုံးလွတ်မြောက်ကြပါစေရှင်